တင်းမီဒီယာကဏ္ဍအတွက်ပွင့်လင်းမြင်သာပြီးလွတ်လပ်မှုရရှိစေရန်နှင့်ပတ်သက်ပြီးတွေ့ဆုံဆွေးနွေးပွဲအတွက်တင်းမီဒီယာများနှင့်အကြိုညှိနှိုင်းဆွေးနွေးပွဲကိုဇွန်လ13ရက်နေ့ကပူမန်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံရဲ့မီဒီယာကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်မန်နိုင်၄ရက်အကြာပူးပေါင်းဆောင်ရွက်ပြီးတင်းမီဒီယာလောကပုံမှန်ဖွံ့ဖြိုးတိုးတက်လာစေဖို့ရည်ရွယ်ပြီးပြည်ထောင်စုအဆင့်မန်နိုင်၄ရက်တွေ့ဆုံမှုများကိုတနေ့တစ်ချိန်ကျင်းပသွားဖို့လည်းဆောင်ရွက်နေပါတယ်။တရင်းမီဒီယာသမားများအနေနဲ့တရင်းရယူရာတွင်တွေ့ကြုံရတဲ့အခက်အခဲများကိုတိုင်ပင်ဆောင်ရွက်ကဖြေရှင်းပေးသွားမှာဖြစ်ပါတယ်လို့မြန်မာတရင်းမီဒီယာကောင်စီအဖွဲ့ဝင်ကိုစီယာလိုင်းကပြောပါတယ်ဒီပွဲကတော့မန္တလေးရတွေ့ဆုံပွဲဆိုတော့ကျွန်တော်တို့အုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးပိုင်းနဲ့ပတ်သက်ပြီးတော့ဒီတရင်းစာဆရာတွေတရင်းရယူတဲ့အခါမှာဘလို့ခက်ခဲတွေရှိနေတယ်လဲဘေးရတွေကအတားအဆီးဖြစ်နေတယ်လဲကျန်တဲ့မန္တိုင်တွေမှာရောသူတို့မှာဘလို့ခက်ခဲတွေရှိတယ်လဲဒါတွေပြည့်လဲအောင်ကျွန်တော်တို့ဘလို့ညီလဲဆောင်ရွက်မလဲဆိုတော့ဒီညှိနှိုင်းဆွေးနွေးပွဲအတွက်ကိုအကျိုးပေါ့အကျိုးဆိုတော့ဘယ်လူတိုင်းမှဆွေးနွေးကြရတယ်အများကြီးရှိမယ်ဒါပေမဲ့ကျွန်တော်တို့မှအချိန်က limit ဖြစ်တယ်တင်းသားဆရာမလဲအချိန် limit ဖြစ်တယ်ကျန်တဲ့အုပ်ချုပ်ရေးဥပဒေပြုတရားစီရင်ရေးကဆရာတွေမှလည်း limit ဖြစ်တယ်အဲ့တော့ကျွန်တော်တို့ကအချိန်တူတူအတွင်းမှာထိထိရောက်ရောက်ဆွေးနွေးနိုင်ဖို့အတွက်ကိုဒီနေ့ဖိတ်ခေါ်ပြီးတော့မှဘာတွေများကျွန်တော်တို့အရေးပေါ်အရေးကြီးပေါ့လေဥစားပေးဆွေးနွေးမလဲဆိုတော့ကိုဒီနေ့ကြိုညှိမယ်ပွဲပါပဲအခုကျင်းပမယ့်မန်တိုင်း၄ရက်တွေ့ဆုံဆွေးနွေးပွဲကိုရန်ကုန်မြို့မှာကျင်းပပြုလုပ်သွားမှာဖြစ်ပြီးအခုအချိန်နဲ့ဆိုရင်73ချိန်မြောက်ရှိပြီလဲဖြစ်ပါတယ်ပြည်ထောင်စုအဆင့်ဆွေးနွေးပွဲကို2016ခုနှစ်ဒီဇင်ဘာလ30ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့ပြီး2019ခုနှစ်ဧပြီလ24ရက်နေ့နဲ့25ရက်နေ့တို့မှာဒုတိယအချိန်မြောက်ပြည်ထောင်စုအဆင့်မန်တိုင်း၄ရက်တွေ့ဆုံပွဲကိုပြုလုပ်ခဲ့ပါတယ်